ားလုံးမင်္ဂလာပါကျွန်တော်တို့ခိုင်စီစဉ်အားနဲ့ကိုဆိုပါရစ်ဒီအစီအစဉ်ကိုနမိတ်စရာသနခါနာကတောင်ဆက်ပေးနေကြပါအကျွမ်းခိုင်သက်ဆောင်တွေပါအကရဘာသမားတွေတပ်ပနာမလုပ်ထားကြတယ်ဟိန္ဒူလူမျိုးအလောက်45လောက်ကိုထားဝီတီရှိထားပြီးရဟိန္ဒူတရား90ကျော်ပြောင်းနေသေးပြီလို့အစိုးရဘက်ကတာဝန်ရှိသူတွေကပြောပါတယ်ပြင်ရင်ပြင်ဖို့စ조사ဖို့ပြင်တဲ့လူတရားခံဖြစ်မှာသမိုင်းတရားခံဖြစ်မှာ1960ခု၌မြန်မာနိုင်ငံသားဥပဒေကိုပြန်ပြောင်းရလို့ဆိုသမိုင်းတရားခံဖိုင်လာဖို့လို့မခိုင်မျိုးသားပါတီဥက္ကဋ္ဌဒေါက်တာအေးမောင်ကပြောလိုက်ပါတယ်ဖိခါရဲနိုင်ပေါ်သုံးဆင်ခေါင်းနိုင်အကကမိန်လောင်ခါရဲစိုက်တင်မိစင်ရကကမရီတီကိုမူလမရီပိုင်ရှော်တီပြန်လို့ရှောင်းနေခဲ့ပါတယ်AIS ရဲ့ကရဖာသမားတွေတဲပဲထားတဲ့ဟိန္ဒူဘာသာဝင်အလောက်45လောက်ကိုတွေ့ရှိပြီးကပျောက်ဆုံးနေတဲ့ဟိန္ဒူတရား90ကျော်ကိုအစိုးရကစာလို့ထားခွင့်နေပါပြီ။ဟိန္ဒူဘာသာဝင်ရိုးဤရိုးအလောင်းတွေကိုစက်တင်ဘာလ24ရက်နေ့နဲ့25ရက်နေ့တို့မှာလွန်ခရိုရီတဲဖွဲ့ဝင်ဒီအပါဝင်ဟိန္ဒူဘာသာဝင်ကုညီရီကောင်းဆောင်တီနဲ့ဒေသခံတွေကထားတွေ့ခါဆော်ဖိုက်ပါရယ်။အခုတွေ့ခါတွေကလောင်တီထေက26လောက်ကိုစက်တင်ဘာလ24ရက်နေ့မှာမောင်တော်မျိုးနေရေဖို့ကြာကြည့်ရောအနောက်မြောက်ဘက်ကမရီကျွန်းထေမှာမြို့ထဆော်ကိုတွေ့ခါဆော်ပါရောင်းနောက်စက်တင်ဘာလ25ရက်နေ့မှာစာလို့ထရရီအခါပထမတွေ့ခါရီနရနာကတောင်တဖားမှာရှိရမရေကျွန်းတစ်ခုထေကနေနောက်ထပ်ဟိန္ဒူဘာသာဝင်ဆေခနာရောက်ဤအလောင်းကိုတွေ့ခါဆော်လေးဖိုက်ပါရယ်ကျွန်တော်တို့အလုံးဟိုချိတ်ဆက်ပြီးပြောရမယ်ဆိုရင်တော့ခေါ်ရတယ်ဒီမှာယောက်ျားလေးတို့ထားခဲ့တယ်ထားခဲ့ပြီးတော့မိန်းကလေးကိုခုနကျွန်တော်တို့လမ်းမှာတွေ့ခဲ့တဲ့ဘယ်ဘက်ကတဲလေးမှာခဏထားပါရယ်ထားပြီးတဲ့ခါကျမှသူတို့ချို့မိန်းမတွေအပေါ်တင်သွားတယ်အဲ့မှာမျိုးသမီးရှိဦးခုနှစ်ဦးရှိဦးပေါ့ဒါတော့ကျွန်တော်တို့ concern ဟွာဖြစ်နေပါတယ်ခုနှစ်ဦးရှိဦးတော့ဒါတို့ Islam Zack ကိုတွင်းလိုက်ပါ Islam Zack ကိုတွင်းပြီးတော့မှသူတို့ကအတက်မခံဘူးတဖက်နိုင်ငံကိုပါသွားတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ပြီးတော့မှအဲ့ပေါ်မှာခုနကျွန်တော်တို့ပထမတွေ့ခဲ့တဲ့ဒီဟွာကိုကျွန်တော်တို့တွင်းမှာမိမတွေကိုတက်ပါတယ်တက်ပြီးတော့မှသူတို့အဲ့ကျွန်တော်တို့ခုနတွေ့ရရှိလမ်းကြောင်းတိုင်းတဖက်နိုင်ငံကိုဖျက်ပေးသွားတယ်လို့ကျွန်တော်တို့ဒါအကြံဉာဏ်သိရပါတယ်ဒီအထက်နေလေးလောင်းတိဇောမောင်တော်မျိုးနေရေဘော်ကြာဟိန္ဒူကျစ်ရော်ကဖက်ဘရစ်ကအသားဆေးခရောင်းနိုင်အောင်အရှိတီနဲ့ဆေးခရောင်းနိုင်အထားလူဂရီတီလေးပါပါတယ်အလောင်းတီးကိုစိုက်စစ်ရတဲ့အခါလာပရင်ကရူရှိုင်ဘရီဂေလိုင်းဖုံးကိုလှီလို့တဲထားရတဲ့ဒနာဒီပါရဲလို့လဲအစူရာကထုတ်ပြန်ထားပါတယ်ဟိန္ဒူအလောင်းတီးကိုတိခရရနရာကိုလဲအစူရာကပရီတော့ပရီပါတတော်ထောက်တီးအပါဝွန်ရခိုင်အခရေဆိုင်တတော်ထောက်တီးကိုစက်တင်ဘာလ20ခန်းအနီးမှာရဟဲရန်နဲ့ခေါ်ပြီးကပြသခါပါတယ်အဓိကသိစေချင်တာကတော့ကျွန်တော်တို့နိုင်ငံမှာကျွန်တော်လူမျိုးလုံးသက်ဖြတ်နေတာမဟုတ်ဘူးနောက်ပြီးတော့ဘသူကလူများစုဖြစ်လေဘသူကလူငယ်စုဖြစ်လေဒါလေးလေခင်ဗျားတို့ဟိုမှန်မှန်ကန်ကန်မြတ်မြတ်တတ်တာလေးဟိုသိဖို့လိုပါတယ်ဒီနေမြန်မာတော့เนาะဟိုကျွန်တော်ခုနပြောသလိုဘင်္ဂလီလူကြီးကတိတ်နေချင်ရှိပါတယ်ဟိုခုနကျွန်တော်ပြောတဲ့ဒေသခံတိုင်းရင်းသားတွေရောဟိန္ဒူတွေရောကဒါလူငယ်စုဖြစ်ပါတယ်အဲ့တော့ဘသူကဘသူကိုတတ်နေတာလဲဟိုမြေပြင်မှာမြဝါထင်ထင်ကျွန်တော်တို့မြင်စေချင်ပါတယ်သိစေချင်ပါတယ်ဒါကြောင့်မို့လဲကျွန်တော်တို့ကဒါသတင်းမီဒီယာများကိုခေါ်တာချင်းဖြစ်ပါတယ် ARSA အဖွဲ့ဒီစောအကရန်ဖာတိုက်ခတ်မှုဖိုင်းနေတဲ့အခါကရီဘော်ဂျာကျစ်ရော်ကဟိန္ဒူလူမျိုးတရာလောက်ကိုဖန်စီခေါ်ဆောင်လာပရီကဖဲပလိုက်ခဲ့တယ်လို့ဟိန္ဒူလူမျိုးတွေကပြောပါရယ်ကျွန်တော်အနေနဲ့တော်တော်နာကြည့်ပါတယ်ကောကောနာကြည့်ပါတယ်ဆရာကြီးပဲလဲဟိုလိုလူလုံးတဲ့တော့မလုံဆောင်တော့ပါဘူးကျွန်တော်ဘဝမှာ95နှစ်ရှိပါရတာဒီပိုင်းမျိုးမကြပါမှမမှန်ပါတော်တော်နာကြည့်ဖို့ခောင်းပါတယ်ဇာတူပဲလို့လို့မောင်တော်မျိုးနေမှာအော်ဂိုလာ20ခရာနီကအာစာအဖွေကသနဲ့နဲ့ပိုက်သက်ခါလို့ဟိန္ဒူအရှိတယောက်အပါဝန်ဟိန္ဒူလူမျိုးခဏယောက်စီဆုံးလာပါတယ်။လာရှိမှာအာစာအဖွေဤတိုက်ခိုက်မှုကြောင့်ဟိန္ဒူဘာသာဝင်90ယောက်စီဆုံးလာရပြည့်ဖြစ်ပါတယ်။အကရဖာတိုက်ခိုက်မှုဖိုက်စင်ကြောင့်မောင်တော်မျိုးနေရေဘော်ဂျာကျစ်ရော်ကဟိန္ဒူလူမျိုး40ကျော်နဲ့မောင်တော်မျိုးနေအိုထင်းကျစ်ရော်ကဟိန္ဒူလူမျိုးတရား40ကျော်စုစုပေါင်းဟိန္ဒူလူမျိုးတရား90ကျော်ပြောင်းနေသေးတယ်လို့လည်းမောင်တော်ခရိုင်အုပ်ချုပ်ရေးမှုကမီဒီယာတီးကိုအတည်ပြုပြောပါတယ်။အစောဆုံးကကျွန်တော်တို့တောင်ရှာခဲ့ပါတယ်ဒါပေမဲ့အမှနေမီရှင်းလေးနေကိစ္စနဲ့စောင်းနေတာဖြစ်တယ်ဒီကိစ္စနဲ့ပဲတကယ်မှာလို့တော့လို့တော့လို့နေတယ်ဒါပေမဲ့ဒီရောက်တီးချာအတင်းနဲ့ကျွန်တော်နေချောင်းစောဘက်ကသက်သက်တကူလုံနေတာဒါအခုကျမှဒါကျွန်တော်သွားတဲ့လမ်းကြောင်းခြေဒီပုံမူဒီပြမှာအဲ့တုန်းကမြင့်မြင့်သက်သည်ပါသွားတဲ့သက်သည်ကိုအကုန်လုံးလိုက်တာကျွန်တော်တို့နေမီဒီသားရဲ့ခြေဒီပုံမူဒီပြဆိုရင်လို့စစ်တွေထွက်ပြေးသွားတာနဲ့ပြီးလို့ချင်းကျွန်တော်တို့ဒီပူတိတော်သွားတာနဲ့ဆိုတော့သူတို့နဲ့ပြန်ပြီးကျွန်တော်ကမေးရတယ်ဒီတည်တင်းရအောင်လည်းပြန်တိဆောက်ရတယ်။တိကြပြီဆိုတဲ့အချိန်မှာကျွန်တော်တို့ဒါမီပြင်ကွင်းစင်းမျိုးမှာအကုန်လုံးဒါရေမုန်တမ်းမျိုးမှာတိချရှာရတဲ့ပိုင်းမှာနောက်ဆက်တွေ့ကြံတဲ့ဟာတွေလည်းကျွန်တော်တို့ဆက်ပြီးတော့မှရှာအောင်မယ်။ဟိန္ဒူလူမျိုးရိုးရီပရိုဆိုရှာရာအကရန်ဖာသမားတိဆိုရီဘော်ဂျာကျစ်ရော်ကဟိန္ဒူအမျိုးသမီးရှာရောက်ကိုအစ္စလမ်ဘာသာကိုဝန်ခိုင်းပြီးကဘင်္ဂလားဒေ့ရှ်နိုင်ငံကိုခေါ်လာရလို့ဆိုပါရယ်။ဘင်္ဂလားဒေ့ရှ်နိုင်ငံကိုခေါ်ဆောင်ခရော့ခင်ရာရီဟိန္ဒူအမျိုးသမီးတိဆိုလာရှိမှာဘင်္ဂလားဒေ့ရှ်နိုင်ငံကူတူပါလောင်ဒုက္ခသည်စခန်းမှာရှိနေရလို့လည်းမြန်မာဆိုရာကထုတ်ပြန်ထားပါရယ်။သူတို့ရှာရောက်နေတဲ့တူအကရန်ဖာမွန်ဂရောင်းဘင်္ဂလားဒေ့ရှ်နိုင်ငံကိုရောင်းနေခဲ့တဲ့ဟိန္ဒူဘာသာဝန်တီကိုပြန်လို့ခေါ်ဆောင်နိုင်ဖို့အတွက်ကိုလည်း
မြန်မာဘင်္ဂလားဒေ့ရှ်နှစ်နိုင်ငံအစိုးရကဆောင်ရွက်နေတယ်လို့သိရပါတယ်ကျွန်တော်မယူကျော်ပါထောင်ကိုရာရှိုက်စိန်နှကုန်တိုင်းမြန်မာနိုင်ငံသားဥပဒေကိုပြန်ပြန်ရည်လို့ဆိုသမိုက်တရံခပိုင်လာဖို့လို့ရခိုင်အမျိုးသားပါတီဥက္ကဋ္ဌဒေါက်တာအေးမောင်ကပြောပါရယ်ရှိုက်စိန်နိုင်ငံသားဥပဒေသည်ကျွန်တော်တို့လိုနေဆက်ဒေသတွေမှာမြန်မာနိုင်ငံကမဟုတ်တဲ့လူတွေနော်အဝင်ထွက်တွေများလွန်းတာမို့လို့စီစစ်ရင်းကနေနော်ငကားမင်းစစ်စင်ရေးကိုလုတ်ပြီးတဲ့နောက်မှာနော်နိုင်ငံတကာဖိအားကြောင့်ခင်းသာစီမံချက်နဲ့ပြန်လက်ခံခဲ့ရတဲ့ခင်ချင်းအဲ့ဒီခင်ချင်းကြောင့်ဥနေဝင်ပညာရှင်များနဲ့တက်နိုင်ငံလုံးမှာเนาะစန္ဒတွေပြန်ပြီးတော့เนาะခံယူပြီးမှအသေးချာပြုစုထားခဲ့တဲ့မြန်မာနိုင်ငံအတွက်အရေးကြီးတဲ့မြန်မာနိုင်ငံရဲ့အချုပ်အခြာအနာတည်တံ့ခံရဖို့အတွက်အရေးကြီးတဲ့မြန်မာနိုင်ငံသားဖြစ်မှုဥပဒေဖြစ်တယ်အဲ့တော့ပြင်ရင်းရင်ပြင်ဖို့စ조사ဖို့ပြင်းတဲ့လူတရားခံဖြစ်မှာတမိုင်းတရားခံဖြစ်မှာကုလသမဂ္ဂတွန်ရီမိုရှိုဟောင်းကော်ဖီအာနယ်ဦးဆောင်ရရခိုင်ပြည်ဆိုင်ရာကမ်ပိန်းကော်မရှင်၏အပြစ်သက်အစီအရောင်းခင်းစားမှာ1960ခုနှစ်မြန်မာနိုင်ငံသားဥပဒေကိုပြန်ပြောင်းဆောင်ရည်လို့တိုက်တွန်းထားစွန်းနဲ့ပတ်သက်ပြီးကဒေါက်တာအင်မောင်ကအခုပိုင်ဝေဖန်ပရိုကလိုက်ဆိုလေးဖိုက်ပါရယ်ဒီတိုက်တွန်းချက်ကိုဒေါက်တာအင်မောင်အပါဝန်ရခိုင်လူထုကလာမခင်နိုင်ပေကဲကော့စင်တာပရမုန်တီလေးပေါ်ပေါင်းနေပါရယ်ไทเทนคุณได้อุปติกูแล้วเปลี่ยนไล่ปุ๊บสุรจิกิเอเอระไข่เปนี่ซอนิเสดิตานิเสดิตาไฟติแล้วพี่บองกลีตีเนี่ยก็นิเสดิตานะไฟติมะรู้หมอเอระไข่เปนี่อะแหนปรามาชีริรอติลูติซออาลุบองกลีตีเนี่ยนิเสดิยะเกบองกลาเดชินเนี่ยนิเสดินะราไฟติตัวเนี่ยเอช้องกระเปลี่ยนไล่ปุ๊บสุรจิกิเอคว่นวะละกะละกะปูบิญะละปูคว่นวะละกะละปูลุญะละบิเกอริรุระไข่เปนี่ตั่วအလွယ်တရာမှာကရိမရီအန်တရီကိုကြားလောက်နိုင်တဲ့တော်နဲ့ညချက်ကိုလုံးဝလာမကဲတာအေဆောင်းစောဥပဒေပညာချုပ်ဒီကလောက်ခဆော့ဖိုက်တီကိုဖီအန်နေကရိစစ်တော်စောဥပဒေမဟုတ်ကိုဖီအန်နေရိစစ်တော်ရဥပဒေမဟုတ်လို့ကိုဖီအန်နေကပြောင်းသွားနေဆိုကလေးအင်မနဲမနိုင်ငံမှာရှိတဲ့အစိုးရကမပြောင်းဆိုကကိုဖီအန်အန်နေနေလေတခုလေးရောက်သူစောတကတားလို့မလားလို့တော့မလို့မီးရိနေနေရခိုင်ပြည်နယ်မှာ2010ခုနှစ်ကရခိုင်နဲ့ဘုံဂလီတီပဋိပက္ခဖိုက်ပိနောက်ပိုင်းအစိုးရကရခိုင်ပြည်နယ်မှာရှိတဲ့ဘုံဂလီတီကို1960ခုနှစ်နိုင်ငံသားဖိုက်ခွန်ဥပဒေနဲ့အညီအွန်တိုက်အတိုက်ဆိုင်စီခကလေးဘုံဂလီတီကအဆိုင်စီမခင်ပေးဖိုင်နေတော့နိုင်ငံသားစီစဲရေးလုပ်ငန်းဆိုအခုရှင်ထိမအောင်နိုင်ဖိုင်နေပါရယ်ကျွန်တော်နောက်ခိုင်ပါအကန့်ဖောင်းကောင်နေနဲ့ဆွဲခါလာတဲ့သူတည်းတော့ရခိုင်မျိုးသားပါတီကဆန်နဲ့အဝဲတီလော်လို့ထောက်ပံ့ပေးခါပါရယ်ဆိုင်ရမိုထားမှာရှိရနေရဲဆွမ်းခါလာတို့ဒီနေရဲကေစီရီစကန်တီထေကကေစီရီစကန်သုံးခုကိုစတောင်ဘာလ20ခါဝါနေမှာရခိုင်အမျိုးသားပါတီဥက္ကဋ္ဌဒေါက်တာအေးမောင်နဲ့ပါတီတာဝန်ရှိသူတီကိုတိုင်လော့လော့ထောက်ပံ့ပြီးခါစာဖိုက်ပါရယ်အခုပါထောက်ပံ့စွာမှာဆန်အိတ်တရာနဲ့အဝဲထေတီပါရှိပြီးကရခိုင်အမျိုးသားပါတီကကောက်ခံရာရှိထားတဲ့အလူငွေနဲ့ဝယ်ယူထောက်စာဖိုက်ရလို့တည်ရပါရယ်ဒေါက်တာအေးမောင်နဲ့ပါတီတော်ဝင်ရှိသူတီစာကေစီရီစကန်တီမှာရှိနေရဲဆွမ်းလာသူတီကိုအော့မငေခဲ့ဖို့ကိုလည်းနိုင်သိမ့်ပြီးခါပါရယ်ငါစေတောင်းနိုင်မလားမြန်မာနိုင်ငံရေးတပ်ဖွဲ့နဲ့ထည့်ရမယ့်အဖိုင်ရခိုင်ပြည်နယ်ကရေးဝန်ထမ်းတွေစူပေါက်တန်းချောင်းတွေလုပ်ပြီးကသိလူခါခဲ့ပါပြီ။အော်တိုဘာလာတရာနီမှာကြာတော့တယ်မြန်မာနိုင်ငံရေးတပ်ဖွဲ့နဲ့ကိုဂုံပုကိုဆိုတဲ့အနေနဲ့ရခိုင်ပြည်နယ်ရေးတပ်ဖွဲ့ကရေးဝန်ထမ်းတရာခောက်စီကျော်စာလော့ကနန္ဒာစီဒီဖရော်ဝန်ထမ်းမှာတန်းချောင်းတွေဆောက်ရဲခါခဲ့ပါပြီ။တန်းချောင်းတွေပုလုပ်စာမှာရခိုင်ပြည်နယ်ရေးတပ်ဖွဲ့စိုက်တခရိုင်ရေးတပ်ဖွဲ့စိုက်တမျိုးနယ်ရေးတပ်ဖွဲ့တီကရေတပ်ဖွဲ့ဝင်စုစုပေါင်းတရာခေါက်စီ9ယောက်ပါဝင်ခဲ့ပါပြီ။နောက်ပြီးကရခိုင်ပြည်နယ်ရေတပ်ဖွဲ့ကရေတပ်ဖွဲ့ဝင်ခေါက်စီကျော်စားစိုက်တစီယုံမှာသိလူခါခဲ့တယ်လို့လည်းသိရပါပြီ။စိုက်တွေကအမင်းဆက်ပန်းခရအနောက်ဘက်ကမင်းနေရာဒီကိုပင်လို့ရှောင်ရီလို့မေပိုင်ရှန်တီကတောက်ဆူလိုက်ပါပြီ။ကျွန်တော်မေကိုကျွန်တော်မွေးရဲ့မေမှာကျွန်တော်မင်းဖားဘို့ဘော့ပိုင်အမင်းတော့အမွင့်ဆူလေးကျွန်တော်အေမေရာရှိပါတယ်။မင်းလုံးလားမင်းနဲ့ဆိုကြအေမရာရှိပါရတဲ့ကျွန်တော်မိဘအမွေနဲ့ကိုကျွန်တော်ထိတ်သိဆောင်လို့အေမရီကိုလိုဆောင်ပါတယ်မင်းကျင်ရေကောသော1980ခုနှစ်ဖေဖော်ဝါရီလမှာမင်းလောင်မှုဖရိုက်ပေါ်ခါလို့ညမင်းနေရာကနေအဆောင်ဦးရှိုက်စေတုံလုံးမင်းလောင်ဆုံဆုံခါရီလို့မုံလာပိုင်ချွန်တီကပြောပါရယ်
ยานเอาไปมาดีเมนิอาโกสุรากาสิ่งอยู่ข้าศึกเลยมาชี้ไปมุ่งหน้าไปชนที่กูเป็นพิศเลยมาชี้ข้าลุติอาบาร์เรอากูน้องไปไซต์เดียมาติสาวกพร้อมสอนอยู่เลยยาซีซีเมนกิมาดีเมนิวาเล่ป่าวนี่ตัวอากูไปต้องสุราศึกเลยมีไปชนที่กับพรบาร์เรที่ฉันว่าเจ้าว่ากูไม่กูต้องลุยชาวบ้านเนี่ยปีเลียปีเลก็ยังงั้นลุกไปพูดสุกี้เจ้าสองปีบ่าวมาเจ้ามาแต่ละงาแต่ละเขาชี้ไปเลยแต่ละงาแต่ละเขาจะยังทั้งหัวเขาเสียใช้คุณเอกาบุชิจะอุ
ကျွန်တော်သိလို့မသိပါရမယ်ကိုတရားလေးသိထားစာမဟုတ်ပါမသိလို့မရစားထုတ်ပြစပါသိနေထုတ်လို့မပြပါလေမင်းစင်ရဲ့ကောင်မင်းလောင်ပြေနော်အစူရာကပင်လို့နေရာရှာတာပြဖို့ကလူစားခါကလေးမင်းလောင်ဆုံဆုံလာနေပြန်ချတရှုမှာအရှာလာမပေးဆုံးရတော့တရားကိုလေးပင်လို့ပြဲနိုင်စမရှိခါရပိုင်အစူရာကတော်ဝန်သိစင်နိုင်ခွန်မရှိခါလို့လေရောရှင်ကခရိုင်မေစရာဦးစီးထာနိုင်လာထောင်းညကရမှုအပြိုင်တာဝန်ထဲဆောင်ခါရဦးမောင်သာစင်ကပ
gopi bu zaga khaki mesi kerja itu juga mili lalai le yang dah si. Tetapi thoma kalau umai ma saudara lukau juga nasi ibu bu zaga khati. Terus ma tera ma sahaja zaman wita zaman mesi ya ini sahaja wita bu ye. Hari le se umai ini apa pun sendiri ma meba li thau li pasam ma bu tadi le pasam ma bu zuga ini shabu bu khati ka. Ini aku tu bu desi desi ke cakap ni kan, pernah pernah ni. Yang apa yang mula ni juga sempurna kah ini, rumah tu sempurna. Yang apa kalau silis oh, mula itu kulit mesti kah, dilihat dulu leh asam apa kah, yajil itu kulit mesti kah, yang tak yang ada silis oh. Yang mesti urat di, pukuli kah, yang mibang nama mesti leh sih, sendiri mesti di, tera wala mesti di, dua macam macam kah le, tiang nama ni leh mula di nama ni sih. Nune siapa pakai le, dia mesti go turut tengah zaman hari tua. Pendo Shai Luti ini ne lakukan lawan ini ani asura baga tasang tangsu tangan lole prosu thabare jono nongkayang wa. Tiada apa jauh dari jadual hana tolong rekhai season emas bumi semua biar season go apa season tolong ini ni muda apa kena ini singam ni ne nyata dah kau na ini singam ni di mana pun tolong bini baru semua kesiu abik kade mimpi perhitung ni ko mohon madi alang ojizum yang kita baru nak dapat dini desi malay penuh sumpit kebame.